Kani ro sakalonli nalong bo, sakalonli nalong, pamalu be, maya tu makabao. Jesu the pure. Di sakalonli a day tonya. Hold on la. English lule tona be thank you. Hold on la. Ah, Jesu de mare, Jesu ba. Hold on la. Ba pure ra ro, Jesu sura liya no. Tui to kai ya be. Barong je, wisa bao le ne je bi ro, sago le nalong. Barong na chong nge bi ro, wisa bao le ne. Barong da ro, Jesu sura. Barong pure da ma ong so yin. Eri bama saka wo. A day be phwint bi pure nai ne bo kwa khat sha sha ye. Hold on la. Sakalong le ya nalong ne be, ba ma ma khin yin mu. Mat tha tat long. Tayaw ne tayaw. No. Tu ye kaung chiu, ko ye kaung chiu ko lo lo. Kaung ne kaya kan ne tu ko a pyu mu ne. Barong koဆောင်ရွက်ပေးတယ်ပေါ့ကာယကံနဲ့နောက်တစ်ခါဝစီကံနဲ့ဆောင်ရွက်ပေးတယ်အဲ့ဒီနှစ်မျိုးမနောကံနဲ့ကတော့ဆောင်ရွက်ပေးလို့မရဘူးအဲ့ဒါမှတ်တာဒါကြောင့်မို့စကားပြောမယ်ဆိုတော့ကျေးဇူးဆိုတာဘာလို့မေးလို့ရှင်တော့သူ့အကျိုးကိုအကျိုးကိုအပြန်အလှန်ပေါ်ပြတာပဲတဲ့ခန္ဓာကိုယ်နဲ့နှုတ်နဲ့ပေါ့အဓိပ္ပာယ်ဟုတ်တယ်မလားသူ့ကောင်းကျိုးကိုလိုလားလို့ကိုယ်ကောင်းကျိုးကိုလိုလားလို့ကာယကံနဲ့ဝစီကံနဲ့ပေါ်ပြတဲ့အမူအရာလေးကိုကျေးဇူးလို့ခေါ်တဲ့ဗျာအဲ့ဒါမှတ်ထားကြပြီတော့ဟုတ်တယ်မလားအာရှင်းနာမှာတော့မှောက်လိမ့်မယ်ဆိုင်ကဖြည်းဖြည်းသွားမောင်းအာကျေးဇူးပါခင်ဗျာကျေးဇူးပါသတိပေးတာဟုတ်တယ်မလားအာရှေ့ရတော့မင်းအိမ်သားမှာမိဘကြီးကလွန်လွန်းတယ်မိတွေတိတ်တောင်းနေတယ်အိမ်တွေခုကုန်မယ်ဟုတ်ကဲ့ပါကျေးဇူးပါကျွန်တော်ပြုလုပ်လိုက်ပါမယ်ဟုတ်တယ်မလားအဲ့ဒါကိုခေါ်တာကျေးဇူးတဲ့ကျေးဇူးတဲ့စကားလုံးလေးနှလုံးနဲ့ပဲတချို့ကစကားလုံးလေးကိုနှလုံးတွဲတွဲသုံးနေတယ်ကျေးဇူးဥပကာရတင်ရှိပါကြောင်းသုံးတယ်ဟုတ်တယ်မလားကျွန်တော်ကျွန်မတို့ရဲ့မင်္ဂလာဆောင်ကိုကြွားရောက်အားပေးကြတဲ့အတွက်ကျေးဇူးဥပကာရတင်ရှိပါကြောင်းအဲ့ဒီဥပကာရဆိုတဲ့စကားလုံးလေးလုံးကမှတ်ထားအဲ့ဒါကိုဘာသာပြန်ထားတာပါဠိစကားဗျနော်ဥပကာရဆိုတာပါဠိစကားဥပကာရဟောမှကျေးဇူးတင်ပါတယ်အဲ့ဒါပါဠိလိုပြောတာကျေးဇူးဥပကာရတင်ရှိပါကြောင်းဆိုတာရှေ့ကကျေးဇူးကဗမာလိုနောက်ကဥပကာရကပါဠိလိုပြောလိုက်တာဟုတ်ပြီလားအတူတူပဲလို့မှတ်ကြမို့နော်လောကကြီးမှာဗုဒ္ဓမြတ်စွာကဒုံလဘပုဂ္ဂိုလ်2ယောက်ရှိတယ်နော်ဒုံလဘပုဂ္ဂိုလ်2ယောက်ရှိတယ်ဆိုလို့တကူကဆိုအခါတွင်းမှာသင်္ကန်းဝတ်နေတဲ့ကိုတော်ကြီးတွေကိုပြောတယ်လို့ထင်မင်းတယ်ဟုတ်တယ်မလားနော်ဒုံလဘဆိုတဲ့စကားလုံးလေးကလည်းမှတ်ထားအောင်နေရာတိုင်းမှာမတွေ့နိုင်ဘူးလို့အဓိပ္ပာယ်ထွက်တယ်ဟုတ်တယ်မလားတနည်းအားဖြင့်ယရနာဆိုတဲ့စကားလုံးလေးနဲ့တူတယ်ယရနာဆိုတဲ့စကားလုံးလေးနဲ့တူတယ်ယရနာဆိုတာနေရာတိုင်းမတွေ့နိုင်ဘူးဟုတ်တယ်မလားဟိုးမိုးကုန်းမှာရှိတဲ့အနီတွေအစိမ့်တွေနေရာတိုင်းမတွေ့နိုင်ဘူးဒါကြောင့်မို့သူ့ကိုယရနာလို့ခေါ်တာရတနာတဲ့ပါဠိစကားလုံးလေးကသုံးရင်တော့ဟုတ်တယ်မလားရှားပါလို့နေရာတိုင်းမှာမတွေ့နိုင်လို့သူ့ကိုယရနာလို့ခေါ်တာဒုံလဘဆိုတဲ့စကားလုံးလေးရတယ်အဲ့ဒီအဓိပ္ပာယ်ပဲရှားပါတယ်လေနေရာတိုင်းမတွေ့နိုင်ဘူးလို့အဓိပ္ပာယ်ထွက်တာဟုတ်တယ်မလားဟိုးအနီတွေအစိမ့်တွေအပြာတွေကဟောဒီလိုဂဝုံကြောက်တွေလိုပေါ်နေပြီးတော့ဂဝုံကြောက်တွေကရှားကြည့်ပေါ့ဒီဂဝုံကြောက်တွေလမ်းခင်းတဲ့ဂဝုံကြောက်တွေကယရနာမဖြစ်ဘူးလို့ဘယ်သူမှမပြောနိုင်ဘူးဟုတ်တယ်မလားအခုကြတော့ဟိုမှာအင်မတန်ရှားပါတဲ့မိုးကုတ်တို့ဖားကန်တို့မှာထွက်တဲ့အဖြူတွေအနီတွေအစိမ့်တွေအဝါတွေကြမှာယရနာလို့ခေါ်ပြီးတော့ဒီလမ်းဘေးမှာတွေ့နေတဲ့လမ်းခင်းတဲ့ဂဝုံကြောက်တွေဘယ်သူမှယရနာလို့မသုံးဘူးဗျာဟုတ်ပြီလားနော်ဒါကြောင့်မို့လို့တွေ့ခဲကြုံခဲလို့ယရနာလို့ခေါ်တယ်အဲ့ဒီယရနာဒုံလဘဆိုတဲ့စကားလုံးနဲ့အတူတူပဲလို့မှတ်ပေါ့ဗျာအဲ့ဒီယရနာဆိုတဲ့စကားလုံးလေးကတော့နောက်တစ်မျိုးအဓိပ္ပာယ်ရှိသေးတယ်သူကရတိန်စနေတိတိရတနံတဲ့နော်ပျော်ရွှင်နှစ်သက်မှုကိုဖြစ်စေလို့သူ့ကိုယရနာလို့ခေါ်တယ်ဗျနော်စိန်လဲဆိုကြည်ကောက်ရဗရမ ्या လဲဆိုကြည်ကောက်ရလို့ဘယ်သူမှစိတ်ပြက်လက်ပြက်ဖြစ်မနှွားပါဘူးဟုတ်တယ်မလားပျော်သွားတာပဲအာဒကာကြီးတွေကဈေးတွေကနေပြီးတော့ခဏလေးတော့ငါဒကမာကြီးပဲမွေးနေပဲနော်သူ့ကိုလက်ဆောင်ပေးလိုက်အောင်ပါပဲခုခေတ်စကားနဲ့ပြောနေတာ surprise ပေါ့ဟုတ်တယ်မလားဝဲလာပြီးတော့တိတ်တိတ်လေးသွားပေးကြည့်ဒကမာကြီးကများစိတ်ပြက်လက်ပြက်နဲ့ချုံဝဲချပြီးတော့များငိုးနေလိမ့်မယ်ထင်လားအဲ့ဒါပျော်ရွှင်မှုကိုဖြစ်စေတတ်တဲ့အတွက်သူ့ကိုယရနာလို့ခေါ်တယ်ဗျာဒါသူ့ရဲ့ဓာတ်သဘာဝကိုရိုက်ခတ်တာအဲ့ဒါမှတ်တာအဲ့ဒါမျိုးကိုတွေ့လိုက်တဲ့ပုဂ္ဂိုလ်ကတခါတည်းကိုလန့်သွားတာပဲစိတ်ထဲနှလုံးထဲမှာသွားရိုက်ခတ်တာသူ့ရဲ့အစွမ်းတတ္တိကတိတ်ပြင်းထန်တယ်
အဲ့ဒီဗရမ ्या တုံးတို့စိန်တုံးတို့ပေါ့အင်မတန်ရှားပါတဲ့ယရနာပစ္စည်းတွေဟာသူ့မြင်လိုက်တာဒါစိန်တုံးပဲဒါကယရနာတုံးပဲကြောက်တုံးပဲပေါ့အင်မတန်ဖိုးတန်တဲ့ယရနာပဲလို့သိလိုက်တာနဲ့ဒီပြန်နဲ့စိတ်ထဲမှာလှုပ်ခတ်သွားတာလှုပ်ခတ်သွားတာသူ့ရဲ့အစွမ်းတတ္တိကဘလောက်တောင်လူစီကိုရိုက်လာတယ်ဆိုတာသိကြပေါ့အဓိပ္ပာယ်ဟုတ်တယ်မလားအဲ့ဒီအဓိပ္ပာယ်နဲ့သုံးထားတာယရနာတို့ဒုံလဘဆိုတာအတူတူပဲတဲ့ဒုံလဘဆိုတာတော့ဓာတ်ရိုက်ကိုသူကဒုဆိုတာရှားပါတယ်ပေါ့နောက်ကလဘဆိုတာလပတိဆိုတာရတာနေရာတိုင်းမတွေ့နိုင်ဘူးတော်တော်ကိုရှားရှားပါးပါးနဲ့မှတွေ့နိုင်တယ်ဆိုတဲ့အဓိပ္ပာယ်နဲ့သုံးထားတာဗုဒ္ဓမြတ်စွာကပုဂ္ဂိုလ်2ယောက်တယ်လောကကြီးမှာ2ယောက်တည်းရှိတာတဲ့နံပါတ်1ပုဂ္ဂိုလ်ကကတင်ညူတဲ့သူများပေါ်ကျေးဇူးပြုတာပထမဆုံးကျေးဇူးပြုတာပေါ့လေနော်သူ့အပေါ်မှာဘာမှမျှော်လင့်ချက်မရှိဘဲနဲ့မျှော်လင့်ချက်နဲ့လုပ်တဲ့အလုပ်မျိုးကိုကျေးဇူးလို့မခေါ်ဘူးအဲ့ဒါလည်းမှတ်ထားအောင်နော်ဗမာစကားပုံရှိတယ်လေထောင်မြင်လို့ဘာဖြစ်တယ်လဲရာစော့နာအဲ့လိုအလုပ်မျိုးကတော့ဘာဖြစ်လဲယေရှုလို့မခေါ်ဘူးနော်ရွေးကောက်ပွဲနီးလို့သူတို့တွေမဲလို့ရှင်လို့ဟုတ်လားနော်ဟိုဟာတွေလုတ်ပေးဒီဟာတွေလုတ်ပေးမိတွေမှန်ပြနာယေရှုလို့သွားထင်းမနေကြနဲ့အိုးဟုတ်တယ်မလားနော်သူတို့တွေလိုချင်တာရှိလို့နော်လုတ်ပေးတာအတိတ်ပဲနော်ဒါယေရှုမဟုတ်ဘူးအခုဒီနေရာမှာတော့ယေရှုဆိုတာအဲ့တလို့ကိုသူကအပြစ်ကင်းစင်ရမယ်ကိုယ်တိုင်ကသူ့ဘော်ကိုသွားပြီးတော့ပထမဆုံးပြုလုပ်တာကိုကတင်ညူလို့ခေါ်တဲ့ဗျာအဲ့လိုပုံကိုပေါ့နော်ပုံကိုမျိုးလောကမှာဒုံလဘပုဂ္ဂိုလ်တဲ့သူများအပေါ်မှာဘာမှဆွေးမတော်မျိုးမတော်သားမဆက်ဖဲနဲ့အဲ့ဒီကောင်းမှုကုသိုလ်အကျိုးလိုလားတာပေါ့လေအထိပ္ပယ်ဟုတ်တယ်မလားခုနကဘုန်းကြီးပထမဆုံးရှင်းပြခဲ့တယ်လို့ပဲအကျိုးကိုလိုလားပြီးတော့သူ့ရဲ့ကောင်းကျိုးကိုလိုလားပြီးတော့သွားပြီးတော့ကာယကံနဲ့ဆောင်ရွက်ပေးတယ်ဝစီကံနဲ့ပြောဆိုပေးတယ်အဲ့ဒါကတင်ညူပဲတဲ့ကတင်ညူပဲအဲ့ဒီပုဂ္ဂိုလ်ကလည်းလောကမှာရှားတာပဲနော်